Hi, what's up, everybody? Welcome to Richard Inside Myanmar. I'm your two-way Susie at Richard Inside Myanmar. Just about it. Stocia Zico, the type of jazz in the valley. Bajale, Stocia Zico, come at Jan Pioma Pibale. Be your fun store, Jan Pioma Pibale. Fun store, but did they do it all? Farms are Facebook, Apple, Amazon, Netflix, Google Stocia, Jan Pibale. Richard Inside Myanmar, Abinia Javis, Amajida, Pelagia, Abinia, Vizua, Makuma Yavas or Richard Inside Myanmar, Stocia, Jambiore, Stocia, Zico, Jambiore, Pure, Enchami, a Jews are Nunga Jang, Enchami, Zico, Jang, be the Enchami, Stocia, a don't be your blue channel, Lomine, Pesan Mimu Blue Shaman as a pure channel, you are a Chenna Jay, Pesan Mimu Shaja Zoe, the channel subscribe to Tama, Pure, the Berry Canadian Tama, the video repeat while your description, comma, Ama. Free store share the only body you have a day. Okay, do you up in the player? You shout up in my way, shout out of moms, G and HC to a patamazo, coma bivare, video post of a store share, video is a winsay as away, I'm a coma post of lava, patamazo, the night room a post of her, dure, Palambia she is a tija, oh, mimia. I'm a common yam as we, you may post up much about it. A council yam, but by yam and stoshia yam, stop, STOCK, stop, stop, lo yama. Okay, now you come up here to the Jesu demand, Jesu to enter the stoshia video, you may type your lobby yama. Okay, now that Dure come up beta vade, GW, shower beta vada to put mazo, come up beta the job to highlight the tava. So thank you so much ama koma beta ba patama so tanai twa ma patin yaw mya koma ya ya ma le so chi ja ya ah okay di tu le topic ya ba pyaw ma le so latest stock markets update jaw pyaw ma le di ni stock market ni ba yin phit ni bi le pi yo Facebook app Amazon Netflix and Google store share jaw yin pyaw ma phit ma le yui kaw wa ma tai khin ne yui kaw wa tai pi wa yin ba mya phit ma le store share le market ne patat bi a ya pyaw ma phit ma le koma ama yida ba be store share le yo koma pay si chin ne Ubazoe, Netflix or Netflix, Yamia, Coma Yale, I store share jam, Yamia, Bill with Chance Miale, Pibale. Video do shadow Tama, Yamia Shadow Tarini, Yamia View Yale, the store share jam, Pupio, Pibale. What I may do bonus in the video Piva, eh? Pamia, Lomine, Sia Balomine, Sia Opinion, be a stock market expedition, now Papin never so, Pioma Pibale. Two video, Yara, a Patreon of YouTube, Mama, when I do. เอ็นโซจิอ่ะบาดะอะคูก็ไปทวินก็ติน5%มาพี่ดิวิเดนด์สต็อกเป็นเนี่ยปิดเลยพี่นะเราไม่จ่ายเงินเพิ่มมาต่อมั้ยอ่ะเฟซบุ๊กมาพี่ยูทูบมาพี่สร้างหน่อยดิบ่าอนาวซ์เมนต์ลงมาเนาะโอเคดิโอปิเนียนนี่ออโตเมทิกเนี่ยจะเข้าเนี่ยเปล่าตาบาดะตะนี้น่ะนี่ล่ะคอมเมนต์น่ะ5%มาร์เก็ตพูลไปไลน์นี่5%จ่ายในเนี่ยสัวเปล่าตาบาดะเปล่าตาได้อ่ะจี้จ่าเอาอะคูดิเนี่ยบาเว้ 3.6%加完毕，SMB500，看完它嘞，爆那么多，-5.6%，-5.6%，到这里啊，3,4,6,7,8,9,10,11,12,13,14,15,16,17,18,19,20,21,22,23,24,25,26,27,28,29,30,31,32,33,34,35,36,37,38,39,40,41,42,43,44,45,46,47,48,49,50,51,52,53,54,55,56,57,58,59,60,61,62,63,64,65,66,67,68,69,70,71,72,73,74,75,76,77,78,79,80,81,82,83,84,85,86,87,88,89,90,91,92,93,94,95,96,97,98,99,100,101,102,103,104,105,106,107,108,109,110,111,112,113,114,115,116,117,118,119,120,121,122,123,124,125,126,127,128,129,130,131,132,133,134,135,136,137,138,139,140,141,142,143,144,145,146,147,148,149,150,151,152,153,154,155,156,157,158,159,160,161,162,163,164,165,156,157,158,159,160,161,162,163
ဒီ stock market တုံးခုမှာရှင်းရမှာဆိုရင် S&P Nasdaq အဲ့လိုမကြတယ်ဘူး technology stock တွေတိတ်မကြအောင်နော်ထွန်းကိုကြည့်ကြည့်လိုက်ပြီးတော့ down jump တော်တော်ကြတယ် down jump တော်တော်ကြတယ်ဟို down jump ဆိုဘာတွေပါတယ် bowling stock ရှင်းရပါတယ် bowling တော့တခြား industry stock ရှင်းရပါပါတယ် Tesla stock ကြည့်ရ Tesla stock ကြည့်ရမှာဆို 3.47 ပဲကြတယ်တော့ကြနေနာဇီနက်ဆာစားမှာဆို 420.63 ရနေပြီးတော့ 406.02 ဆို 3.47% ကျပါနေတယ်အဲ S&P 500ရှင်းရမှာဆိုရင်ဂျန်နက် stock market ရရှင်းရမှာဆို Tesla stock ကတိုးတပူကောင်းတဲ့ဘောဖြစ်နေတယ်ဘာလို့ကျတာနည်းဟုတ်ပြီးတော့ Apple stock ရှိရ 3.33% ဒါ Apple အသိမကြောက်ဒါဒီ stock ကျနေရပြီးတော့နည်းနည်းတက်ချင်တယ်တက်ပြီးခုပြန်ကျပါတယ်ပြန်ကျပါတော့အဲ့ဒါကြောင့် -3.33% ပဲရှိပါတယ် Tesla stock ဆိုင် Apple stock ခုပူကောင်းနေပါတယ်ဒီတောက်ကြနေရတဲ့ရှင်းတယ်မဆိုရ Okay stock market ရဲ့ဆိုင်ရဲ့ပိုကောင်းတဲ့ဘောရှိရတယ် Apple ပြီးတော့ Facebook -6% ကျတယ် -6% ကျတယ်မှာတောက်ကြနေရရှင်းတယ်မဆိုရင်ဒါဆို Facebook က discount အခြားဆုံး stock share ဖြစ်သွားပြီအာ S&P 500ရှင်းတယ်မဆို Facebook ကပိုဆိုးတော့ဗောနေပိုဆိုးပါတယ် Okay Amazon stock share ကျတယ်
minus 1.3% macam Amazon store je. Tahu jangan dengan siapa macam Amazon store di store ni, aku tahu kan store ni, alu tu mah kau zoom pun tak ada. -1.3% macam, belum mampu sih aku. Biar Google Alphabet tu kau mah, Alphabet company kau ni, Google company mah, -7.48% macam Facebook tu busuk dia. Google Facebook tu busuk wala, tu wala. Ayo, dah ada blue chip company mah, blue chip company tu ada cakap company pun yuk kain ni. Kami ni, we 搞呢，啊，但 SMB 发展现在不是 Google 也不说话吧？SMB 发展的不说话的，啊，当就是不说话的，-7.48%。Netflix 就见，Netflix 啊，0.417% 加，Amazon 也当搞呢的，Amazon -1.3% 加完了，然后 Netflix 啊，-0.417%，啊，我 Fan Stock 嘛的，FAANG Fan IZ 搞呢。可以啦，blue chip company 都在 desktop company 咯，对吧？OK，who 到现在到时候讲的，把弄完没嘞？然后把片没嘞？太阳无聊的片头。OK，S&P 500 has been a great indicator of presidential election 3 months out。当那 election 预告没担心，当那的啥比较看完嘞？到现在，都直接 average S&P 500 return 的 S&P 500 return 啊。1936年嘅多少年？都話咩上咩落台？邊邊阿片不老實？第一個咧有 Incumbent Party One，Incumbent Party 就哦唔係 Legacy Party，Legacy 奧蘇尼 Party 啊，內話咪屬於 SMB 翻嚟 return 不老嘅。OK 啊，Incumbent Party Lost，Legacy 奧蘇尼 Party 啊，小話咪就 return 不老嘅，記得嗎？你咪記得 six month prior 啊，six month 做下啦。OK，預告咪冇等於超額落台。多少钱啊？market 一样高嘞，给 income 八零年份是一样高嘞，6%，4%，比如小么属于1%，都那六属于 income 八零年份属于，或者 republican 奥数的属于，republican 啊变年份属于，stock market 啊都那六么是不老些份是4%，给也都小么属于republican 小么的 democrat 年份属于，stock market -2%加完呗，比如 one month prior。预告我们担心，得了耳朵就不录片了。啊，因悠悠欧苏的把的南美属于 stock market 2%，可以小美属于 stock market -7%嘞。不录片就表预告问题啦，人家鸡蛋属于 stock market 加了没有？突然的加了没有？打的娃娃吧。啊，比如 one day after 预告完比完了把片完没嘞？可以啊，还是欧苏的把的南娃们属于不比我-7%。但是欧苏的巴黎小嘛么做，提到么说，但那个里边那个里边，往德巴加也不老偏么嘞，德拉加也不老偏，德拉加也土加也几滴，是嘛做因，啊，那是欧苏的巴黎那边做因，我听下明年下巴黎的啥高呢？他们买的皮皮伊拉先皮瓦了，皮瓦了几那么做，那是欧苏的巴黎小嘛么做因，伊拉是皮瓦么做因，store return 啊，那是巴西欧苏的啊，南瓦的啥？不高了，不话事。话说，德摩国内话不是不标，底下不高了嘛？Stock market 啊，预告不比话不高了嘛？都话事，你马上记得吗？你马上记，一月 end，底子买了都是等于你要不是八片么嘞？欧苏的把你收完么？所以，得抢把你得了么？所以，stock market return 得吧嘞？得吧嘞？大妹妹，然后超了价话嘞，等你价话的所以，不是标完，超了价话八片话，那是欧苏的把你啊，哪一年所以？stock market 不会 return 高嘞，啊，那是，其他巴黎内话不属于 stock market return 那么高，啊，那是欧洲的巴黎内话属于 stock market 不高，等你讲完，其他巴黎内话属于啊那么高，打 average 吧，average 我表达吧，表达吧，但等你读句嘛读嘛，你那样一样读出来，有考文那篇嘛嘞，哎呀，咱们有 apply 批什么什么，咱们今年这个啊，再讲明白，stock market 加了打。不嘛呗，那是巴黎奶奶，那是巴黎小小，然后瑞卡维那尼那里 stock market 价嘞，打阿拉叫地价嘞，打库价嘞呀嘞，打不嘛都表呀嘞，打不嘛么好啊的库阿巴嘞，伊油价也偏大了，油价几十年等于奥多巴都等于74,410，哎呦，几十年了，阿拉也得库巴嘞，阿拉也不谁阿听表么说，瑞卡维的啥样，伊油价得来名都叫 investor 也输赢嘞。所以就叫 stock share 要呢，
ရောင်းလာတာဟိုကတက်တာမျိုးစီးပွားရေးထပ်ပိတ်ပိတ်အောင်ယူရောမှာဆိုရင်ပြင်သစ်လိုကြောင်မျိုးပြန်ပိတ်နေရတယ်ပြန်ပိတ်နေရတဲ့အတွက်ကြောင့် US ရဲ့မလွှဲတာမဆွမ်းချောင်းတာပြန်ပြီးတော့ပိတ်မဲ့တုံးပေါ်မှာရှိတယ်လို့ထင်တဲ့တကြောင်လူတွေရောင်းလာဖြစ်ပါတယ် social ရောင်းလာဖြစ်ပါတယ်ဘောနပ်စာမကြောင်လာပါတော့မယ်ပြီးတော့နောက်ဆုံးရှိတဲ့stimulus ထားတယ်ဘာမှမဖြစ်နေဘူးတရားတော့ agreement ဖြစ်နေဘူးအားပါပဲဒီဗီဒီယိုလေးမှာဆက်ပြီးပြောပါမယ်ဆိုတော့ဗီဒီယိုပြီးအောင်ကြည့်ပါ risk comes from not knowing what you're doing okay ကို stock share မှာ investment လုပ်မယ်ဆိုရင်ကိုကျွမ်းကျင် team ကျွမ်းကျင် company business မှာပဲလုပ်ပါမလုပ်ဘူးဆိုရင်ပတ်သက်ရှုံးမှု chance ပုံရပါတယ်တခါမှမလုပ်ဘူးဆိုရင်အကောင်းဆုံးကတော့ဒီ channel ရဗီဒီယိုတွေများများကြည့်ပေးပြီးတော့ subscribe လုပ်ထား like လုပ်ထားပြီးတော့ stock share တင်တိုင်းတက်လို့ရပါတယ်ပြီးတော့နောက်တစ်ခုကလည်းSuccess comes from knowing what you don't know. More than coming from what you do know. အောင်မြင်မှုကမသိရအောင်သိရလို့မယ်ဆိုရင်အောင်မြင်မှု chance ပုံများတယ်သူကပြော radar လေးတော့ပြောတာပါ stock share ဟိုစိတ်ဝင်စားတယ်တကယ် serious ဖြစ်တယ်ဆိုရင်အောင်မြင်ကြည့်ရဆိုရင် sign လုပ်ရပါ cost of risk insider amount ကွာ stock share အကြောင်းပြောတာလည်းပြီးတော့ရွှေငွေဘယ်လိုဝယ်မယ်ဆိုတာအကြောင်းပြောထားပါတယ်အကြံပေးပြောထားပါတယ် tip FAQs on stockဒီလိုတော့မြန်မာမိကြပါ stock share stock share ဘွဲရစံမလို့ high school အောင်စံမလို့ computer ရှိရိုင်းဖုန်းရှိရိုင်း internet ရှိရပြီအဲရနေပြီးတော့investment လုပ်ရတယ် trade လုပ်ရတယ်ဒီပေါက်5ရောက်ဖွင့်တယ်ယောဂဖြစ်ဖြစ်စီးပွားရေးပိတ်ဘာပိတ် stock market ဘယ်တော့မှပိတ်ဘယ်တော့မှပိတ်ဘူးတနည်းကို10ဒေါ်လာစောက်ရပါတယ်ဆရာကြံပေးခြင်းဆိုဘာမှမစရစားပို့ကောင်းတယ်နည်းနည်းစတာကောင်းတယ်အပြီးတော့ဆိုတော့ကိုကအမဲဆုံး stock ကိုလုံးကတည်းက20မှာ1000 investment လောက်ရမှာလို့အခုလက်ရှိအနေနဲ့ဆိုရင်ဘယ်လောက်ရပါပြီလဲ2မီလီယံကျော်ပါပြီလုံးကတည်းက20မှာ1000ပဲတော့ investment လောက်ကဆိုရင် Amazon အခုလက်ရှိဆို2မီလီယံကျော်ပါပြီအဲ့ဒါအရန်ပတ်စပ်နေတယ်ဆိုပြီးဘာမှမထူးခြားမဟုတ်ဆိုပြီးတော့အထင်မသေးနိုင်နဲ့အဲ့နည်းနည်းကြီး investment လောက် that's investment လောက်ရတယ်ရှိမှတ်နေရာကလည်း investment လောက်ရကနေဒါမှာနေရလူရတဲ့ဩစတြေးလျဂျပန်ကိုရီးယားစင်ကာပူ stock exchange ရှိ investment လုပ်ရပါပြီဒီပညာတွေကဘယ်နေရာမှာမဆိုအတုံးချောက်ရပါလဲစင်ကာပူမှာနေရလူရ USA stock share ဝယ်လို့ရတယ်ဒါမှမဟုတ်ဆို USA stock share ဝယ်လို့မရနိုင်ငံမှာရှိရဆိုရင်တချို့ stock brokerage company ရှိရ debit card ရှိရုံနဲ့ဝယ်ပြီးတော့ဝယ်လို့ရတယ် USA stockMost people start doing by themselves, you lose by. လူများစုကကိုယ့်အကူစလုပ်တယ်။ဘာမှမသိနားမလဲစလုပ်တယ်။ Oh, stock share အရင်ဈေးတက်တာပဲ၊ဒီတက်တာပဲ။သူကဝယ်တာပဲပို့ပို့ရှုံးသွားတယ်။အဲတချို့ကျတော့ Oh, ဒီ Amazon stock, Apple stock ဈေးကြီးရမောမော။သူကရှုံးတာပဲ။ဘာလို့လဲ။ဈေးကတဖြည်းဖြည်းတက်သွားအောင်။တက်သွားတော့သူမဝယ်ဖြစ်မဝယ်ဖြစ်ရှုံးတာပဲ။အဲကိုဘာမှမသိဘူးဆိုရင်ပတ်သက်ရှုံးတာများပါတယ်။အဲတော့တိအောင်လုပ်ပါ။တကယ်ကြွန့်ချင်းစီတက်ချေဆိုရော stock share တင်တဲ့တင်ရပါတယ် register လုပ်ပြီးရဗီ lesson တွေကိုကြိုက်တဲ့ချီကြည့်ရပါတနေ့5မိနစ်ဖြစ်7မိနစ်ဖြစ်မြန်မာအောင်ပြောထားပါတယ် courses.richardinsidemm.com တို့ရပါ link ကလည်းဒီ video အောက်မှာပေးထားပါ description မှာလည်းပေးထားတယ် comment မှာလည်းပေးထားမယ်ရ facebook မှာဆိုရောအပေါ်မှာပေးထားနိုင်မယ် name တွေ့ရောကိုယ့်အောင် type လုပ်လာပါ courses.richardinsidemm.com type လုပ်လို့ရပါတယ်ဟေးဒီအောင်မြင်ကြောင်းသားကြောင့်လူတွေကွန်မတ်ပေးတာပါကျွန်တော်ဆရာတင်တဲ့တက်တာတလားရှိပါပြီအရင်တော့ stock အကြောင်းဘာမှမသိပါဘူးဒီနေ့တည့်ရတဲ့အမြတ်ဆုံး1420ရတယ်ဘာမှမသိတဲ့လူတော်မှာနော်တလားလည်းတက်ထားတာပါ1420ရတယ်ကျွန်တော်ဝယ် stock တွေကတော့ဒါတင်တယ်မှာပြောထားတဲ့ stock share ပြောတာပါအဲတည့်ကျဲဆိုဒီနောက်ဟို register လုပ်ရပါတယ်ပညာပေးရဆရာကိုကျေးဇူးတင်ပါတယ်ဒီမို့ကွန်မတ်ပေးရတဲ့ဆိုရင် wonder pd ဖြစ်ရပါတယ်ဆရာတင်တဲ့ဖွင့်တာဒီတော့အောင်မြင်မလို့အဆောက်မထင်မထက်မိဘူးဒီကိုကြောင်းသားကြောင်းလူတွေဘာမှမတိရတူရယ်အရင်အောင်မြင်တယ်တိပြီးသားလူတွေပို့ပြီးအောင်မြင်တယ်ဟာတိရဝမ်းသာပါနဲ့ဒါပေမဲ့လူတိုင်းလူတိုင်း1420ရမလို့မစိုးလို့တော့တခါလေးကြတချို့ကြောင်းသားတွေဆိုရင်တရက်ကို1900ရတယ်1420လူလိုက်ရချင်မှရပဲဒါပေမဲ့ကိုတကယ်ကြိုးစားမစိုးရင်1954ရရင်ရတယ်တရက်ထဲနဲ့ဒီကြောင်းသားတွေကြိုးစားပါတယ်ကြိုးစားတယ်3000နဲ့စားခင်အခု6000နီးပါးဖြစ်နေပြီ Thank you for everything learning from you is really lucky ဆရာစီပညာတင်ရအရင်ကန်ကောက်ပါပဲနောက်လက်ကျောင်းသူတွေတယောက်ကြည့်တာတရေထဲနဲ့တောင်းရပါသူလေတရေထဲတောင်းရတယ်ပြီးတော့စုစုပေါင်းဆိုရင်1000ကျော်ရှိသူအရင်က stock share မလုပ်တော့မလုပ်တော့ရှုံးတယ်အခုဆရာစီပါတက်လာရတဲ့အခု
တော်တော်လောက်တော့ပါပြီဒီ store share တခုရောမဟုတ်သူမှ store share တခြားရဲ့ဝယ်ထားတယ်တခြားရဲ့မြက်တယ်အဲ့ဒါဒီ point 3လေးဝါဝါတက်တာပြောပြောထားတာနားထောက်ကြည့်ပါเสียสกาหน้าตองไปแล้วเลยไม่ยอมเว้นแต่ตีนได้ล่ะเลยอะคือรอเอลเมียนี่เสียยีเสียจีซูเป็นดีนิวยอร์กไลน์เลยနိုင်ငံတော်ဖောလာလို့ရှင့်ကျွန်မစီဆက်သွယ်လीเนาะเสียစားချင်တဲ့ဆက်မှာไลค์ပို့မယ်လीเนาะเสียโอเคบ๊ายบายยะအဲ့လားမျိုးပြန်ပြန်နားထောင်တာအရင်ဝါတာပီတဖြစ်အဓိကစားတင်နေဆိုတော့ကိုကြောင်းသားကြောင်းသူတွေအောင်မြင်အကြည့်စင်ဆုံးပဲကြည့်တော့မအားရတဲ့အရာတွေတင်းချင်တာတင်းမိထားတယ်တင်းမိတာအရင်ကတင်းရင်ပရိသတ်တွေတင်းရင်ကြီးပတ်စံအများကြီးရှုံးတယ်တောင်းမတောင်းအဲ့လိုကြားနေရအများကြီးမြန်မာတွေလောက်တယ်သူပတ်စံရှုံးနေကြားနေတော့မရှုံးစင်စင်ကြီးတွေတော့တင်းနှံဖွင့်နေတာโอเคချမ်းသာဆုံးမြန်မာအမေရိကန်လူတွေက top 1% မှာ989ကြီးကြီးရဲ့ 39% ပိုင်တယ်သူတို့ system မှာဆိုရင် store share 50% ကိုချမ်းသာလူပိုင်ကြီးရမှာဆိုရင်ချမ်းသာလူပို့ချမ်းသာလာမှာကြောက်တယ် store share မှာ investment လုပ်တယ်ကြောက်သူတို့19ကိုကြီးတာပါ top 1% ဒါ 60% ပိုင်တယ် 60% တည်းရော100ရတယ် 40 ကိုနှောက်လိုက်ဆို 60% နီးပါပိုင်ပါရအကြည့်ရမှာဆိုရင်ချမ်းသာလူတွေက store share မှာ investment လုပ်ထားတယ်and store share မှာ investment လုပ်နေလူတွေမချမ်းသာဘူးဘာလို့သူမလုပ်တတ်ရင်မချမ်းသာလုပ်တတ်ရင်ချမ်းသာဖို့ chance ပိုများပါတယ်ဒီ register လုပ်ခြင်းဆို courses.richardinsightamman.com တော့ပါ promotion တွေကအချိန်နဲ့အကန့်နဲ့ရှိတဲ့အတွက်ကြောင့် whatsapp ဝင်ကြည့်တာဝင်ကြည့်ပြီး register လုပ်မှာဆိုရင်အကောင်းဆုံးဈေးနှုန်းနဲ့အကောင်းဆုံး chance ကိုရယူလာပါအိမ်ချမ်းမြေကျတော့လုပ်ခြင်းနဲ့ကိုမှ1000ဝက်ရှိရယ်အိမ်ချမ်းမြေကျတော့လုပ်ငန်းစောင့်ရပါတယ်တကယ်ကြိုးစားမှဆိုရင်တစ်နှစ်ကိုတင်းချင်ရတယ်မတင်းချင်ရတချို့လူတွေဆို3 4 5နှစ်ပြီးသွားလဲ1 million ရပြီ high school အောင်ရပါပြီပြီးနေအများစုက high school အောင်ရပြီတချို့ပြီးနေဆို high school အောင်မလုပ်high school ကလည်းဟိုတခြားနိုင်ငံအောင်ရ USA အောင်စံလို့ register စမှုစားဆို courses.richardinsightamman.com တွားလာပါ special promotion ရှိတယ်ဆိုရင် whatsapp မှာဒါလေးကိုတွေ့ရပါဖြစ်ပါတယ် store share တင်တာနဲ့ ancient me တင်တာဝယ်ပြီးအလုပ်ရှာတင်တာအခမဲ့လက်ဆောင်ရယူရပါအဲ့ဒါမျိုးတွေ့ရပါမယ်ဆရာပြောတင်ခန်းစားနားထောင်ပြီးတော့ store ရှိခုဝယ်လိုက်တယ်ဈေးတွေတက်လာကျေးဇူးအများကြီးတင်ဆရာတဲ့နောက်တစ်ယောက်ပြောပါဆရာကတင်းလို့တမမင်းကိုအကုန်ဖြည့်ပေးပါတယ်အနာဂတ်အတွက်ရင်းနှီးမြှုပ်နှံမှုလုပ်ရုံနဲ့ဆရာစီမံတင်နိုင်ကြမှာတက်ကြပါတော့အကြံပေးပါစေသူကDoe I really like comment public post I would like to share my experience as Sarah Rich is the best teacher of experience. Doe I don't know comment မရေးပါဘူး။ဒါပေမဲ့ဆရာအရန်တော်တဲ့အတွက်ကြောင့်ရှင်းပြတာပါအရန်တော်တဲ့အတွက်ကြောင့် comment ရေးရပါတယ်။ဆိုဒီမျိုးရှင်းပြတဲ့အတွက်ကျေးဇူးတင်ပါတယ်။ store share တင်တဲ့တက်ပြီးအင်ချင်မင်တင်တဲ့ဆက်ပြီးတော့အောင်မြင်ပါစေလို့စတောင်းပေးလာပါတယ်။ဒီနောက်တစ်ယောက်ကပတ်စံမြင်ပါ4000ပဲစလာခဲ့ပတ်စံမြင်တယ်။နောက်တစ်ယောက်လည်းဆရာအတွေးခေါ်သဘောကျတယ်ကျွန်မဒီ store နှစ်ခုမှာပတ်စံမြင်နေပါပြီတိကျဆိုတော့ cost store richard insight amman တော့ခေါ်သွားပြီးတော့ register လုပ်ရပါတယ်ဘာ store share သူဝယ်ထားလဲဆိုတာ thank you so much ကျေးဇူးတင်ပါတယ် okay my store market prediction for long term တနည်းအထက်ပါဖြစ်မယ်ဆိုတော့ခံမပါပဲ store share five things to watch out for ဒီ၅ခုအရင်ကြီးကြီးမှာ election surprises ဒါပြောဖို့ပါပဲဒီတပတ် video မှာဒါပေမဲ့အဓိက emphasize လုပ်ချင်တာတော့ stimulus deal နဲ့ cases ဒီနှစ်ခုအရင်ကြီးကြီးပါတယ်သူဒီ election မတိုင်ခင်ဒါဖြစ်မှမထင်တော့ဒါပေမဲ့ election ပြီးွားရင်စဉ်းစားကြည့်အခြေအရေးကDonald Trump ကရှုံးသွားမှဆိုရင်သူဒီတော့စူးစမ်းချက်မှစူးစမ်းရမယ်အဲ stimulus package ရအောင်လုပ်ချင်မှလုပ်တော့မှာအဲဆိုရင်အဲ investor ရအများစုစိုးရင်နေကြအဲတခုပါတယ်အဲပြီးအပြောင်းလဲရှိနေမယ်အဲအဲ January လောက်ကြမှပဲဖြစ်မယ်လို့ထင်တယ်Donald Trump နိုင်ွားပဲဆိုရယ် January လလာမှာပဲစပြီးတော့ရတော့မထင်ဘူးအဲ့လိုခံမနေကြတယ်ဒီ November December လမှာရွေးကောက်ပွဲနဲ့ရှုပ်နေတဲ့ကြောင်းရှုပ်ခွေးရှိရကြောင်းသူအယုံဆိုင်မှာမဟုတ်ပါဘူးပြီး case များလာပြီအဲ case တွေအဓိကကြည့်အောင် case တွေအဓိက control လုပ်ထားရမယ် control လုပ်ထားပြီး and number rate ကိုကြည့်ရမယ် vaccine upset ကာကွယ်ဆေးပေါ်ထုတ်တာမအောင်မျိုးဆိုပြီးလုံးလုံးမလဲไอ้5คู่อี้จีบาเดอธิกะတော့อะคูเสียเสร็จပြီးတော့တည်ကျင်လာတာออโตมาลามาแอนนาบาร์มาเบเนฟิตแอนนาบาร์มาเรทဘယ်လောက်ဖြစ်မလဲစက်တင်ဘာလ7.9ဒီလိုဆက်ကြနေပဲဆိုရင်ဒါတိတ်အဲ့လောက်တိတ်မဆိုးဒါပေမဲ့ออโตมาဖြစ်노วาဖြစ်ယောဂတွေ case အရင်များလာတယ်စီးပွားရေးပိတ်ရတယ်ဆိုရင်ဒါပြန်ပြီးထိုးတက်သွားမှာ 8% 10% ဖြစ်သွားမှာဆိုရင်ဒါ stock market ပိုကြီးတော့ကျဖို့ရှိရဒါဆိုတော့နောက်ခုရှိရ case များလာမယ်stimulus ဆက်မရှိဘူးပြီးတော့
အန်နံပါတ်မတွေ့ရတက်လာမှာဆိုရင်အာတတိဆိုးတွေပဲထွက်လာဒီအဲ့အနာပေါ်စားတဲ့ပတ်တလုံးမျိုးဖြစ်မှာဆိုရင်ဘယ်လိုမျိုးဖြစ်နိုင်လဲဆိုရင်ကာဝယ်ဆေးမပေါ်ဘူးအဲကာဝယ်ဆေးတခုအလွယ်ချော်ရှိမယ်အဲ့ဒါပူဆိုးတယ်အဲ့ဒါ stock market ကျနေပါတယ်အခု5%ကအခုဖြစ်သွားတယ်ဆရာခမန်းသားရဲ့ level အာဗီဒီယိုလုပ်ပြီးသွားတိတ်မကြတယ်တည့်ရက်နေ့ level 5%ဖြစ်သွားတယ် market ကကျသွားတယ်ပြီးတော့10%အခု somewhat likely ရတယ် update လုပ်လာပြီအာ10%ဖြစ်နေပါတယ် 20% အောင်ဆရာထင်မဖြစ်နိုင်တယ်အခုလည်းချက်မဖြစ်နိုင်ဘူးဒါပေမဲ့ possible အဲ chance ကိုလုံးဝဖြစ်နိုင်မှာမပြောတော့ဖြစ်နိုင်မဲ့ chance ကနည်းနည်းပါးရှိ Federal Reserve ဘာမှမသိ Federal Reserve Stock Market တော်တော်တောင်းချောက်ကျနေပြီစီးပွားရေးထိခတ်နေပြီဆိုရင် Federal Reserve Jerome Powell ဆိုရင်သူကျက်သေးမယ်ဆိုရ Stock Market ပြန်တည့်တက်နေတယ်ဒါပေမဲ့ပို့ပြီးကျင့်တဲ့သူကနောက်နှစ်မှာဆိုရင် Stock Market တက်ဖို့များဆိုတော့ချတဲ့ကြည့်ပါပြီAverage ဒီကဘာပြီးပါရင် Stock Market တက်လို့ထုံးစံရှိရဒါပေမဲ့ဒီနှစ်ကမတူထူးခြားအတွက်ကြောင့်အနှစ်တရာမှာတစ်ခါပဲဖြစ်မှာယောဂ cases တွေဘယ်လောက် control လုပ်နိုင်ကြည့်ရမယ်ပြီးတော့ stimulus ဘယ်လောက်မြင်မြင်ချနိုင်မလဲဒေါ်လာထွက်ပြန်နိုင်သွားရဆိုရင်သူမြင်ဘယ်လောက်မြင်မြင်ဘယ်လောက်ချနိုင်မလဲဟိုဂျူပါတိုင်းပြန်နိုင်သွားမယ်ဆိုရင်နိုင်သွားမယ်ဆိုသူဘယ်လောက်မြင်မြင်ချနိုင်မလဲ Democrat နဲ့ Republican ဘယ်လောက်မြင်မြင်ချနိုင်မလဲအဲ့ဒါအရေးကြီးပါတယ်ပြီးတော့ infrastructure လို့ရတယ်ပါတီတစ်ခုက infrastructure ကို investment လုပ်ဖို့ပြောထားတယ် Democrat တက်လာရင်ပို့ပြီးတော့များတယ်များမယ်ဆိုသူမြင်များ budget ပို့ပြီးတော့ပေးချင်တယ် infrastructure ပြီးတော့ solar power တို့ Tesla company တို့ကောင်းတယ် solar power charging station သူကလုပ်နိုင်မယ်ပြီးတော့နောက်တစ်ခုက vaccine ဒီလေးခုကကောင်းမယ်ဆိုရင် stock market တောင်းချထိုးတယ်မှာအရင်ထူတော့မြင်ရတယ်ဘာလို့ case ရနည်းနည်းတော့နည်းနည်းဝါးနေပဲ stimulus တွေအများကြီး pass ဖြစ်သွားပြီပြီး infrastructure ဥပဒေရထွက်လာပြီဟောလမ်းတွေတသားအကုန်ပြင်မယ်အဲအကုန်ပြင်အဲ့ဒါမျိုးဆိုအလုပ်တွေများလာမယ်လေအဲ့လိုပြင်မယ်ဆိုရင်လူတွေအလုပ်များကြီးရတယ်ပြီးတော့ PC ပါ online မှာမယ်ဆိုအဲ့ PC ကို online save တော့ company တို့ cement company တို့ကတ်တရရပါပေးရ company တို့အကုန်လုံးအောင်စီးပွားရေးရတယ်အာမျိုးကောင်းတယ်အာပြီးတော့ vaccine covid ပေါ်လာပြီဆိုရင်ပို့ပြီးလူတွေ travel လုပ်လာမယ်အာမျိုးဆိုရင်အာဒါနောက်နှစ်ဆိုရင် stock market တော့ချက်တက်မှုရှိပါတယ် okay ဘာပဲပြောပြောဒီကတိထားမှာပါရှိမှ investment hour rate ရှိပါတယ်ပတ်ဆက်ခံထား rate ရှိပတ်ဆက်ခံထားမှာဆိုပို့နှစ်တန်းနှစ်တန်းရှုံးမှာကျင်းနေတယ်2%ဘာလို့ကုန်စင်းတို့တက်တာဟုတ်တခြားမှ investment level rate ရှိရပဲအဲ့တော့ဘာပဲခံထားခံထား rate ရှိyou can make a lot of money or lose all your money ပတ်ဆက်အများကြီးရတဲ့သူပတ်ဆက်အကုန်လုံးရှုံးနေပါလေအဲ့တော့ကိုယ့်အောင် investment လုပ်ကိုယ်ဆုံးရှုံးနေတဲ့ပတ်ဆက်ကိုပဲ investment လုပ်ထားပါ okay ဒီနေ့ဒီတော့ရှုံးသွားလို့မနေ့ပြန်အိမ်မောမစင်းစဉ်းစားမလို့အဲအိမ်ဝင်စားပြောအဲ့လိုမျိုးဆိုရင်မပဲ investment လုပ်ထားပါ fact ဘာပဲပြောပြောဒါဒီ channel မှာ stock share တွေပြောထားတယ်ဘာပဲပြောပြောinvestment advice ပေးရမှာပေါ့ဝယ်ရောင်းဝယ်မပြောဒါပေမဲ့ education နဲ့entertainment purpose ပါပဲ do your own independent research before buying or selling ဘာပဲဝယ်ဝယ်ရောင်းရောင်းကိုယ့်အကိုလေ့လာပြီးတော့ဆုံးဖြတ်ချက်ပါ okay stock share ကိုအကြောင်းပူတည်ချင်ဆိုရော ETF ကို stock share ကိုရွှေငွေလို့တည်ချင်ဆိုရောဒီ stock share မှာ register လုပ်ရတာပါလေ courses of research insider amount.com ပါ so promotion ကလာရင်မကုန်ခင်မြန်မြန် register လုပ်ရပါ so ဆရာဆက်သွယ်ခြင်းဆိုအကောင်းဆုံးကတော့အမှ comment ပေးတာပါ now vice minute ပေးလို့ရပါမြန်မာကိုပေးရဆို Instagram မှာပေးရမှာဆိုဆရာမြန်မာကိုပြန်ဦးရ Facebook မှာဆိုမြန်မာကို vice minute ပြန်ဦးမြောက် so where are you watching from so ဒီ video တွေကိုဘယ်ကကြည့်နေရလဲအော်မြို့လေပြည်နယ်ရနိုင်ငံရရေးထားပါဒီ video ဒီအထူးကြည့်ရဆိုရင်ဒါလည်းရေးထားလိုက်ပါ so comment below if you have any questions subscribe YouTube like see first Facebook and follow Instagram thank you so much for watching free store share the audiobook you bought in the main and all on my description my comment ma shi ba de